ဟုတ်ကဲ့မင်္ဂလာပါဝေဖြူအောင်ဒီဇိုင်း Facebook page နဲ့ YouTube channel နဲ့နေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့လုပ်ပြီးသွားမယ့် video လေးကတော့ကျွန်တော်တို့ video အနည်းအမြန်လုပ်နေပါတော့ video speed သုံးနည်းကျွန်တော်တို့ပြောရလို့ရှင်တော့ slow motion တွေကိုဘယ်လိုလုပ်ရမလဲပေါ့နော်ပြီးပြီဆိုလို့ရှင် video ထဲမှာကျွန်တော်တို့ color တွေကိုဘယ်လိုသုံးမလဲ auto color တွေကိုဘယ်လိုသုံးမလဲ auto effect တွေကိုဘယ်လိုသုံးမလဲရဲ့နောက်ခံအတန်းရည်တန်းငိုတန်းတွေထည့်တယ်နည်းပေါ့နော်အဲ့ဒါလေးကိုပါတစ်ခါတစ်လက်စားတဲ့ပြောသွားပေးသွားဖြစ်ပါတယ်အဲကြောင့်ကျွန်တော်လည်းဒီလို video လေးကို like ကြည့်လိုက်ပါဟုတ်တယ်เนี่ยကျွန်တော်ဒေါင်းခိုင်းလာတဲ့ကက်ကက် application ကတော့ဒေါင်းပြီးပြီဆိုတော့ကျွန်တော်အဲ့ဒါတူကမပြောတော့ဘူးကက်ကက် application နဲ့ဝင်မယ်ဒီကက်ကက်ဖဲဝင်ပြီးသွားပြီဆိုလို့ရှင်ဒီ new project ဆိုတဲ့အပောင်းလေးကိုနှိပ်ပြီး video ထည့်မယ်ပေါ့နော်โอเคကျွန်တော်တော့ထည့်ပြီးသွားပြီထည့်ပြီးသွားပြီဆိုတော့ကျွန်တော်အရင်ဆုံးပြချင်တာကိုမလို့တဲ့အပိုင်းလေးတွေကိုဖြတ်ထုတ်တဲ့အပိုင်းကိုအရင်ပြပေးမယ်ပေါ့နော်โอเคဒါဆိုလို့ရှင်ကျွန်တော်မလို့တဲ့အပိုင်းလေး800အပိုင်းလေးကိုဖြတ်ထုတ်မယ်ဘယ်နားအစဖြတ်မလဲဆိုတော့ဒီအောက်ကောင်လေးကိုလည်းနဲ့ဆွဲလို့ရရင်နော်โอเคကျွန်တော်ဒီနားအစဖြတ်မယ်ချိန်ပြီးသွားပြီပြီးရင်ဒီမှာ edit ကိုနှိပ်တယ်ပြီးရင်split ဆိုလေးကိုနှိပ်တယ်ဒီ share ကိုဖြတ်ထုတ်မဲ့ဘိုင်းလေးကိုလည်းလေးနဲ့ထားလိုက်တယ်ဒါမျိုးလေးပေါ်လာပြီဆိုတော့ရှင် delete ကိုနှိပ်ပြီးဖြတ်ထုတ်လိုက်ပြီပေါ့နော် okay ပါဒါမလို့တဲ့ဘိုင်းကိုဖြတ်ထုတ်တယ်နီးအဲပြီးသွားပြီအဲ့ဒါလေးတခါတည်းတစ်လက်စားတည်းတင်ပြရတာပေါ့နော်အဲ့မှာကျွန်တော်တို့ဒီနေ့ပြမှာနှေးတာမြန်တာတွေလုပ်တဲ့အနည်းပေါ့နော် speed ကိုပြမှာဖြစ်တယ်အဲကျွန်တော်အဲ့ကြောင်ကျွန်တော်တို့မှာဖြတ်တော့ဘဲနဲ့ပြလိုက်တော့မယ်စောနာဘိုင်းဘိုင်းလေးဖြတ်ရှင်တယ်ဆိုလို့ရှင်ဒီမှာsplit ကိုနှိပ်ပြီးတော့အဲဒီဒီဘိုင်းနဲ့ကိုပဲ speed လုပ်လို့ရတယ်ဒီနောက်ကဘိုင်းတွေကိုရိုးလုပ်လို့ရတယ်ပေါ့နော် okay ဒါကတော့ကျွန်တော်အပိုင်းဘိုင်းတွေလုပ်ပြီးပြတာ okay အဲ့ဒါကိုကိုမဖြတ်ရှင်တော့ဘူးဆိုလို့ရှင်ဘက်ပြန်ခေါ်ကျင်တယ်ဆိုလို့ရှင်ဒီပုံမှာမြားကွေးလေးပါတယ်အကောင်လေးကိုထောက်ပြီးဘက်ပြန်ခေါ်လိုက်ဆောနာဖြတ်ထားမှရှိတော့ဘူးနော် okay အဲ့ဒီတော့ကျွန်တော်စပြီးပြပြီး speed အဲ့ဗီဒီယိုလေးကိုလည်းလေးနဲ့ထောက်ပြီးသွားရအောင်မှာ speed ဆိုတာလေးပါတယ် speed speed ဆိုတာလေးကိုနှိပ်လိုက် speed ဆိုတာလေးကိုနှိပ်ပြီးသွားပြီဆိုလို့ရှင်ဒီမှာသူက2မျိုးရှိတယ်အဲ့မဲ့ cafe နဲ့ normal ပေါ့နော်normal ကိုကျွန်တော်အရင်စမ်းပြမယ် normal ဆိုတာကြောက်ကိုဘာမှလုံးဆံမလုပ်ဘူးဗျအဲမြန်ကျင်တယ်ဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်အဲဒါဆိုမြန်တာဒီဘက်ကိုဆိုတာ normal မှာကြောက် speed ကို5နဲ့သွားမယ်ဆိုရှင်ဒါဆိုဒါအမြန်သွားရေအဲကျွန်တော်ပြန်ပြပေးမယ်အဲဒါအဲ့လိုမျိုးပေါ့နော်အဲဒါကိုဘာမှလုံးဆံမလုပ်ဘူး original လုပ်ပေးတဲ့ဟာပေါ့နော်ဒါ normal နဲ့သွားတာတကယ်လို့နှေးကျင်တယ်ဆိုလို့ရှိရင် 0 point ဒီဘက်ကိုဒီ1ရဲ့ဒီဘက်ကိုရွှေ့တာနှေးတာနော်1ရဲ့ဒီဘက်ကိုလာပြီဆိုလို့ရှင်နေတာအဲဆိုလို့ရှင်အဲကျွန်တော်ဒီကောင်းကကျွန်တော်ဒီဗီဒီယိုမှာတစ်ချက်ပြန်ပြပေးမယ်အဲ့တော့အစွမ်းနာဗီဒီယိုကိုပဲကျွန်တော်ဒီဘက်ကိုထောင်းမယ်စပီကိုနှိပ်မယ် normal ကိုနှိပ်မယ်ဒီဘက်ကိုထားလိုက်မယ်ဒီဘက်ကိုထားမယ်ဆိုလို့ရှင်နှေးတာဗျအဲ slow motion ပေါ့အဲဒီမှာကျွန်တော် slow motion နဲ့ရှောင်းနေပြီအဲဒါကျွန်တော်နှေးတာပေါ့နော် okay ပါဒါကတော့ကျွန်တော်နှေးတာမြန်တာကို original လုပ်တဲ့ဟာကိုတစ်ချက်ပြပြပေါ့နော်okay original မလုပ်ဖဲနဲ့ကျွန်တော်တို့ကဒီကာဗီနဲ့လုပ်မယ်ဆိုလို့ရှင်ဒီကောင်ကိုကူရင်းတိုင်းပြန်ထားလိုက်မယ်ထားပြီးပါပြီဆိုလို့ရှင်မူရင်းက1เนาะ1က 1H ကမူရင်း okay အဲ့တော့ကျွန်တော်တို့ကဒီမှာကာဗီနဲ့သွားမယ်ကာဗီနဲ့သွားမယ်ဆိုလို့ရှင်နှေးတာမြန်တာကိုကိုစိတ်ကြိုင်နှီးလို့ရမယ်အဲ့မဲ့ဒီမှာသူကဒီထဲမှာလဲဆို feature လေးတွေပါတယ်ဒီကောင်လေးတွေပေါ့နော်အဲ့ဒီ2လေးတွေကိုသုံးပြီးတော့လဲအလုပ်လို့ရတယ်အဲကျွန်တော်ကဒီ2ဒီကောင်ဒီ2ကိုဥမာနမူနာသုံးပြမယ်ပေါ့နော်နမူနာသုံးပြမယ်ဆိုတာ original ပေါ့နော်ဒါ original သွားတဲ့ဟာလေးဒါအဲပြင်ရင်နေတဲ့နေရာသူကသူ့မယ်နှိမ့်နေတဲ့နေရာကိုသူကသူ့နှိမ့်မယ်ပေါ့နော် okay ပါအဲဒါကျွန်တော်ဒီအတန်ကိုဖြောက်ပေးထားမှရမယ်အတန်ကိုဖြောက်ပေးထားမှရမယ်ဆိုတာကျွန်တော်ဘာလို့လဲဆိုတော့ဒီ video မှာကျွန်တော်တို့ကဒီနောက်ခံအတန်လေးပါနေတယ်ဆိုလို့ရှင်အစ်မပြေဘူးလေနောက်ကျော်ကျွန်တော်တို့ကနောက်ခံအတန်ကိုဖြောက်ပေးလိုက်ပြီဒီဘာလို့လဲဆိုတော့အဲ့ဒါကျဒီဘက်က speaker လေးကိုချက်ချက်ကလောက်ရတယ်ကျွန်တော်နှင်းမြန်လုပ်ပြီဆိုလို့ရှင်နောက်ခံ original နဲ့အတန်တွေကညံကျင်ပြီးနှင်းမြန်မယ်နှင်းကျင်နေမယ်အတန်တွေပါအာရုံတော့ပဲအတန်ကိုရေသုံးဖြောက်ထားမှရမယ်အဲ့တော့ကျွန်တော်ကဒီကောင်တွေကကျတော့ဟိုဒါသူ original ပါတဲ့ဟာလေးမသုံးနဲ့မကြိုက်ဘူးကျွန်တော်ကတော့ဒီဘက်က custom ကိုထောက်မယ်ကိုယ်တိုင်ချိန်မယ်ကိုယ်တိုင်ချိန်မယ်ဆိုတော့ကျွန်တော်ရေသုံးဒီ custom မှာထောက်လိုက်တဲ့ edit ဆိုတာလေးကိုထောက်မယ်ထောက်မယ်ဆိုတော့ကျွန်တော်ပထမဆုံးဟို slow motion လေးနဲ့လာမယ်အဲ slow motion လေးနဲ့အဲ့ကျော်ကဒီကောင်လေးကိုဒီတုံးလေးတွေကိုအောက်ကိုရှာလိုက်မယ်တုံးလေးတွေကိုအောက်ကိုရှာလိုက်မယ်ဒါဆိုလို့ရှင် slow motion ပေါ့နော်အဲ slow motion အဲသူကအဲ့ကျော်ကျွန်တော်ကဒီတုံးကိုဒီဘက်ဆက်ဆောက်ဆုံးကိုဒီဘက်လေးကိုလိုလိုလေးကတ်လိုက်မယ်အဲဒီဘက်ထိအဲဒါမျိုးတွေဆွဲကတ်ပြလို့ရရနော် okay ပြီးပြီဆိုရှင်ကျွန်တော်ကနောက်ထပ်ထပ်ပြီးတော့ဒီနားလေးမှာနောက်ထပ်ထပ်ပြီးတော့ဟွာလုပ်လို့ရသေးတယ်ဒီဟိုပြောရလို့ရှင်ရင်သူတုံးလေးတွေထပ်ထည့်လို့ရသေးရပေါ့နော်ဒီလိုမျိုးဒီလိုဒီအလုံးလေးတွေမျိုးပေါ့နော်အဲ့ဒီနားလေးမှာကျွန်တော်ထပ်ထည့်ခြင်းလဲဆိုလို့ရှင်အဖြူတန်းလေးကိုဒီဘက်ရွှေ့အဲ့ဒီဘက်ဒီနားလေးကိုထောက်လိုက် B ပေါ့နော်အဲ့ဒါ B လေးကိုထောက်လိုက်အဲဒါဆိုလို့ရှင်ကျွန်တော် slow motion နဲ့လာတယ်အဲ့ဒီဘက်ဒီလမ်းလေးတွေရှောင်မယ်
ဒါလေးတွေကိုကျွန်တော်တို့ကလုံလုံညှိရမှာပေါ့နော်အဲဒီအပေါ်တာပြီဆိုဒီအတုံးလေးတွေကအပေါ်တက်သွားပြီဆိုရင်မြန်တာဗျာအောက်ကိုချတယ်ဆိုလို့ရှိရင်နှေးတာကိုမြန်ကျင်တဲ့နေရာမြန်မယ်နှေးကျင်တဲ့နေရာနှေးမယ်အဲ့တော့ကျွန်တော်အဲဒီမှာဒီကောင်းလေးကိုအပေါ်တင်လိုက်မယ်ဒီကောင်းအမြန်ပေါ့နော်အဲကျွန်တော်ဒီမှာတစ်ချက်ဒီနားလေးကိုတစ်ချက်ကြည့်လိုက်နှေးတယ်ဒီဟာဆိုလို့ရှိရင်နှေးတယ်အောက်ပြီးဖြည်းဖြည်းချင်းလေးအပေါ်ကိုတက်သွားရတော့နည်းလေးပြန်မြန်သွားမယ်ဒါမသိမသားလေးမြန်တာပေါ့နော်ဒီဘက်ရှမ်းမှာအဲဆိုမသိမသားလေးဒါ slow motion နဲ့မြန်တာပေါ့โอเคလာပြီအဲဒီမှာဆိုပြန်မြန်သွားပြီတွေ့လားအဲမြန်သွားပြီဆိုတာဘာလို့မြန်သွားအောင်ဆိုတော့ကျွန်တော်ဒီကောင်းကြီးကိုတားကြီးတင်ထားတဲ့အတွက်ဒါကိုလိုးသလိုလေးချိန်ညှိပေါ့နော်ဒီကောင်းပေါ်တင်မယ်ဆိုရှင်မြန်မယ်ဒီကောင်းလေးတွေအောက်ကိုချမယ်ဆိုနှိမ့်မယ်အဲ slow motion ကြည့်ပဲတပုတ်လုံးလုံးမှာဆိုရှင်တော့ဒီကောင်းကြီးအကုန်လုံးကဒီတန်းရဲ့အောက်မှာရှိရမယ်ဒီတန်းရဲ့အောက်မှာရှိရမယ်အလဲကောင်ကတန်းရဲ့အောက်မှာရှိမြရမယ်အဲ့ဒါမှအကုန်လုံးက slow motion နဲ့သွားမှာပေါ့နော်အဲ့ဒီမှာကျွန်တော် slow motion နဲ့ပြမယ်အဲဒါဆိုလို့ရှိရင်ပုံမှန် slow motion ပေါ့နော်ဒါဆိုလို့ရှိရင်ပုံမှန် slow motion အဲကျွန်တော်တို့ကပုံမှန်လေးပေါ့နော်အဲ့ဒါအဲ့လိုမျိုးသွားမှာကျွန်တော်ကမြန်ချင်တယ်ဆိုလို့ရှိရင်ဒီတုံးလေးတွေပေါ်တင်လိုက်မယ်ဆိုလို့ရှိရင်မြန်သွားမှာပေါ့အဲတရက်တော်လေးဆိုရင်တော့ကြည်ကောင်းတယ်ပေါ့နော်ကြည်ကောင်းတယ်ဆိုတော့ကျွန်တော်ကရုပ်လျှော်လို့ပါတခြားလူတွေတော့ကြည်ကောင်းနေမှာကောင်းမှာပေါ့အဲလာပြီနော်အဲ့အဲ့လိုမျိုးလေးပါโอเคဒါတော့ကျွန်တော်ဒီနားလေးမှာကြမှာထမြန်ကျင်နေဆိုလို့ရှင်ဒီကောင်လေးကိုအပေါ်တင်လိုက်ရုံပဲအပေါ်တင်ရိုက်ထားတယ်ဒီမှာသူကမြန်လိုက်မယ်အဲ့ဒါအဲ့လိုမျိုးဒီကောင်လေးတွေကိုအပေါ်တင်လိုက်ပြီဆိုလို့ရှင်မြန်လိုက်မယ်ဒါဆိုလို့ရှင်မြန်တာနှေးတာရဲ့သဘောတရားလေးကိုသိသွားပြီဆိုလို့ရှင်ကိုယ်စိတ်ကြိုက်ကလေးလိုရတယ်ဥပမာဒီနားလေးမှာကျွန်တော်တို့ကဒီလိုအသီးလေးထည့်ခြင်းနေဆိုလို့ရှင်ဒီအထက်က FB ကိုနှိပ်ပြီးတော့အသီးလေးထည့်ပြီးတော့ကိုယ်ရွှေ့ကျင်သလိုရွှေ့လို့ရတယ်ဒါတွေရပါတော့ဒါဆိုဆွတ်နှိမ့်မယ်မြန်မယ်โอเคအဲ့လောက်ဆိုရင်နားလည်မယ်လို့ထင်ပါတယ်ဒါကကျတော့ကျွန်တော် slow motion mic ပြီးပြီဆိုတော့ကျွန်တော်ဒီပုံလေးပဲပြရတော့မယ်နော်နောက်ကပုံလေးကိုကျွန်တော်တစ်ချက်ဖြတ်ထုတ်ပေးလိုက်ပါမယ်ကိုဖြတ်ရှင်တဲ့ဗီဒီယိုထောက်လိုက် delete ကိုနှိပ်လိုက်ပါနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာပါတဲ့ slow motion mic ပြီအဲ့ slow motion mic ပြီးပြီဆိုလို့ရှိရင်ကျွန်တော်ထုံးစံတိုင်းပဲဟိုတနေ့ကဗီဒီယိုမှာပါပြီးသားအဲ့ဒါကိုမှထပ်မေးတဲ့အတွက်ကျွန်တော်တို့နောက်ခံမှာကြီးတန်းနေဘလို့ထဲ့လဲငိုတန်းနေဘလို့ထဲ့လဲအရှင်းနေဘလို့ထဲ့လဲဆိုတာကျွန်တော်ဟိုဒီနေ့ကပြပြီးသားเนาะဒါပေမဲ့ကျွန်တော်ထပ်ပြီးတော့လက်စားလည်းပြန်ပြောပြပေးမယ် Oreo စာလေးကိုထောက်လိုက်မယ်ရှေ့ရ lesson 1မှာကျွန်တော်ပြပြီးသားเนาะ Oreo ထောက်လိုက်မယ်ပြီးပြီဆိုရှင်ကျွန်တော်တို့ကဒီမှာငိုတန်းကြီးတန်းနေကိုကျွန်တော်တို့တောင်းထားတဲ့ဟာတွေဆိုလို့ရှင်ဒီဘက်ကဖိုင်ပုံစံလေးကိုသုံးမယ်ကျဲပုံစံလေးနဲ့ effect မှာကျွန်တော်သူ့ရဲ့ original တွေပါမယ်ဆောင်းမှာပါမယ် Okay အဲ့ကြောကျွန်တော်တို့ effect မှာတစ်ချက်ထောက်လိုက်မယ်ထောက်ပြီးသားပြီဆိုရှင်last ဒီကောင်ကရည်တန်းပေါ့နော်ကျွန်တော်ရည်တန်းနေထည့်မယ်ဆိုလို့ရှင်အဲဒီကောင်ကရည်တန်းအဲတို့ရရည်တန်းအဲရည်တန်းကိုသုံးမယ်ဆိုလို့ရှင်အပေါင်းလေးကိုနှိပ်လိုက်အဲဆိုလို့ရှင်ဒီနေရာမှာရည်တန်းကြီးပါလာလိမ့်မယ်အဲကျွန်တော်ဗီဒီယိုပေါ့နော်โอเคအဲကောင်လေးကိုကျွန်တော်ဖွင့်ပြမယ်โอเคအဲ့လိုမျိုးရည်တန်းနေငိုတန်းနေကိုနောက်ခံထည့်တာပေါ့နော်ဒါကတော့ကိုလိုချင်သလိုထည့်လို့ရပါတယ်အဲဒါကျွန်တော်ထိုတနေ့ရလည်းပြပြီးသားဖြစ်တဲ့အတွက်ထပ်ပြီးတားကြီးရှင်းပြမနေတော့ပါဘူးငိုတန်ထည့်ခြင်းလို့ရှင်တော့အဲ့မဲ့ငိုတန်ထည့်လို့ရတဲ့ရည်တန်ကိုပတ်တာကိုရှာလိုက်ပါဒါငိုတန်ရည်တန်ထည့်တာပေါ့နော်အဲ့ဒီအတန်ကိုမှထပ်ပြီးတော့တိုးတိုးလေးထည့်ခြင်းလားကြဲကြဲထည့်ခြင်းလားဆိုလို့ရှင်အဲ့ဒီအတန်ဗီဒီယိုလေးကိုထောက်လိုက်လို့ရှင်ဒီမှာ volume ဆိုတာလေးကပေါ်လာလိမ့်မယ် volume ကိုထောက်မယ်ဒီကောင်တိုးရည်တန်ကိုတိုးတိုးလေးသွားမယ်အဲရည်တန်ကိုဒါကြဲခြင်းလို့ရှင်ဒီလိုမျိုးထည့်မယ်ပေါ့နော်ဒါနောက်အတန်ကိုတိုးလျှော့လောက်ထားပါကျွန်တော်အဲ့ဒီရည်တန်းကြီးကိုဖြတ်လိုက်မယ်နော်ကြိုင်မကြိုက်ဘူးဆိုတာကျွန်တော်ကမသုံးတာတခါတည်းထည့်ပြတာမဟုတ်ဖြတ်လိုက်ပြီโอเคအဲ့ဒီတော့ကျွန်တော်တို့ကဒီမှာနောက်ထပ်ဘာပြလို့ရသေးလဲဆိုတော့ဒီမှာလဲ animation ဟိုတနေ့က animation တွေပြပြီးသားဖြစ်တယ်ဒါပေမဲ့ animation ကိုထပ်ပြီးတော့ထည့်ကျင်နေဆိုတဲ့သူတွေအတွက်ပေါ့နော်ကျွန်တော် animation မိုင်းလေးကိုတစ်ချက်ပြန်ပြပေးမယ်ဒီကောင်လေးပေါ့နော်ဒီမှာကိုကြိုက်တဲ့ animation တွေထည့်လို့ရတယ်ဟိုတနေ့ကlesson 1 video မှာကျွန်တော်ပြပြီးသားပါเนาะမနေ့ကဗီဒီယိုမှာပြပြီးသားဖြစ်တဲ့အတွက်ကျွန်တော်အဲ့ဒါရိုးတကူတကာကြီးထပ်ရှင်းမပြတော့ဘူးဒါ animation ထည့်ခြင်း animation ကိုထောက်ပြီးထည့်ရုံပဲပေါ့เนาะကျွန်တော်တို့ပြီးရင်ဒီဗီဒီယိုလေးကိုကျွန်တော်တို့ effect တွေထည့်မယ် effect တွေထည့်မယ်ဆိုတော့ဒီမှာကျွန်တော်တို့ကဒီဗီဒီယိုကသွားတယ်ကာလာမကြိုက်ဘူးကာလာမကြိုက်ဘူးဆိုလို့ရှင်ကျွန်တော်တို့ဒီမှာ effect ကနှစ်ခုရှိတယ် fader နဲ့ edge နဲ့ပေါ့เนาะ fader ဆိုတာကတော့ကျွန်တော်တို့ဒီတဘာဝဒီတခါတည်းပေါ့เนาะသူရှိမှာရှိတဲ့effect တွေပေါ့နော် original ပါတဲ့ဟာတွေကိုကျွန်တော်တို့ကယူသုံးတာဖြစ်တယ်ဒီကောင်လေးကိုကျွန်တော်တို့အောက်မှာတိုးရှော့ကြိုက်သလိုလုပ်လို့ရတယ်အဲဒါဆိုလို့ရှိရင်ကျွန်တော်တို့နှစ်ခုကျွန်တော်တို့တစ်ခုစမ်းတော့ပြမယ်ပေါ့နော်ဒီဘက်ကကျွန်တော် one day ကိုနှိပ်ပြီးတော့
သူ့ရဲ့ပါတဲ့ effect ကိုကျွန်တော်ပြမယ်ဒါသူ့ video ကိုကျွန်တော်တို့ color ချိန်တာပေါ့နော် color ချိန်တာကတော့ကျွန်တော်တို့ fader ကိုထောက်ပြီး original တိုင်းလုပ်လို့ရတယ်လို့ကျွန်တော်တို့ adjust ကိုထောက်ပြီးတော့လဲကိုလိုသလိုညှိလို့ရတယ် adjust မှာဆိုလို့ရှင်သူကဘာတွေပါတော့ဆိုတော့ကျွန်တော်တို့ဒီမှာ brightness ပါမယ် brightness ကကျတော့ကျွန်တော်အလင်းမောင်ပေါ့နော်အဲဒါဆိုလို့ရှင်ကျွန်တော်မျက်နှာကြီးအရင်ကြီးလင်းသွားပြီပြီးပြီဆိုလို့ရှင် construct ကိုထောက်ပြီးတော့ကျွန်တော်တို့ဒီကောင်းလေးကို construct short လို့ရမယ်ဆောနာဒီကောင်းကို construct ကကျော်တအားတင်လိုက်မယ်ဆိုလို့ရှင်တွေ့လားလစ်ထွက်သွားတာကျွန်တော်မျက်နှာတွေဝါရတာပြည့်သွားအဲ construct ကိုနည်းနည်းလေး short လိုက်မယ်ပြီးပြီဆိုလို့ရှင်ကျွန်တော်တို့ဒီမှာအဲ situation ကိုကျွန်တော်တစ်ချက် situation မှာကျွန်တော်ဒီ color ကြီးကိုတအားကြီးတောက်ပြမယ်ပြီးပြီဆိုလို့ရှင်အောက်ကိုလုံးလိုက်ရင်ဒီမှာတွေ့လားအယောင်တွေကပုံမှန်မဟုတ်ပါနော် situation ကိုတော့ကျွန်တော်နည်းနည်းလေးပဲတင်မယ်အများကြီးတင်လို့ရှင်မကောင်းဆိုတော့ exposure ကျွန်တော်ဗီဒီယိုမှာဒီ exposure ဆိုတာဒီမှာတွေ့လားနောက်ခံအယောင်တွေပါမယ်ဆိုတာတအားတင်လိုက်မယ် exposure ကိုတအားတင်လိုက်မယ်ဆိုရင်လောက fade ရတော့မှန်တယ်ဒါပေမဲ့တိတ်ပြီးတော့ဟိုမှမျိုးပျောက်သွားမယ်ပေါ့နော်ဆိုတာအရေးတွေလိုချင်တယ်ဆိုတာနည်းနည်းနှစ်မောင်လားလေးကြိုက်တဲ့တွေအတွက် exposure ကို short သုံးမယ်ကျွန်တော်ကတော့နည်းနည်းမောင်လားကြိုက်တယ် exposure နည်းနည်းလေး short မယ်ဒီ visual ရှင်ဒီမှာရှပန်ဒီကောင်ကတော့ကျွန်တော်တိတ်မသုံးပြုတ်ပါနော်မသုံးပြုတ်ဘူးဒီကောင်နေမသုံးပြုတ်ဘူးမရှဲလို့ရှဲလို့ဆိုတော့ကျွန်တော်တို့ဒီမှာနောက်မှာကြာနေတဲ့အရိတ်တွေပေါ့နော်ဒီအရိတ်တွေမျက်နှာပေါ်မှာကြာနေတဲ့အရိတ်တွေကိုဖျောက်ရှင်လားအရိတ်တင်ခြင်းလားအရိတ်တင်ခြင်းနဲ့ဆိုလို့ဖျောက်ရှင်နေဆိုလို့ရှင်တော့ဒီဘက်ကိုဆွဲလိုက်နည်းနည်းလင်းလိုက်ပေါ့နော်လင်းလိုက်ရင်အရိတ်တွေကမျက်နှာပေါ်ကြာတဲ့အရိတ်တွေကနည်းနည်းပျောက်သွားမယ်ပေါ့နော်ဒီသားကြီးတော့မဟုတ်ပါဘူးကျန်တာတွေကတော့ကိုယ်အဆင်ပြေသလိုလေးတွေကျွန်တော်ရဲ့ video လေးကိုတစ်ချက်ကြည့်လိုက်မယ်။ဒါကျွန်တော်ဆွမ်းနာအသုံးပေးထားတဲ့ဟာပေါ့နော်။အစာပိုင်းမှာသွားတယ်ပြီးရင် slow motion ကျွန်တော် slow motion ကိုတအားကြီးမထည့်ဘူး။တအားကြီးမထည့်ဘူးဆိုတာအားကြီးထည့်လို့ရှင်အဆင်ပြေဘူးပေါ့နော်။ဒါကတော့ကိုရိုမားတို့စိတ်ကြိုက်ကြိုက်သလိုထည့်ပါ။ဒီနေ့ကတော့ကျွန်တော် slow motion ပိုင်းသင်ခန်းစာလေးကတော့ဒီလောက်နဲ့ပဲရလိုက်ရအောင်။ဒီနေ့ကတော့ဒီလောက်ပါပဲ။နောက်လာမယ့်သင်ခန်းစာတွေအတွက်ကျွန်တော်ရဲ့ YouTube နဲ့ကျွန်တော်ရဲ့ Facebook page မှာတင်ပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ with you on design ဆိုတဲ့ Facebook page လေးနဲ့ YouTube channel လေးမှာလာရောက်ကြည့်ရှုလို့ရပါတယ်ဝါသနာပါတယ်ဆိုရင်ပေါ့နော်အဲတခြားသော Facebook TikTok နဲ့ပတ်သက်တာလေးပြီးပြီဆိုလို့ရှိရင်ဒီ video edit pro edit နဲ့ပတ်သက်တာလေးတခြားလိုအပ်တဲ့ application လေးတွေအသုံးဝင်မဲ့ application နဲ့ပတ်သက်တာလေးတွေကိုလည်းကျွန်တော်ရဲ့ဒီ page တွေမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲနောက် video တွေမှာပြန်လည်ဆုံတွေ့ကြပါစို့